မင်္ဂလာပါရှင်ကျွန်မကတော့ဒေါက်တာဆွန်အိန္ဒိယဘန်ကောက်ကျန်းမာရေးဝန်ဆောင်မှုလုပ်ငန်းမှာဒေါက်တာဆွန်ဖြစ်ပါတယ်ဒီနေ့စီစဉ်မှာတော့ဘန်ကောက်မှာရှိတဲ့မပတ်စီယုံကြီးမှာဒူကောင်အစားထိုးခွဲစိတ်မှုခံယူခဲ့တဲ့အန်တီနဲ့တွေ့ဆုံပြီးတော့အစားထိုးခွဲစိတ်ခဲ့တဲ့အတွေ့အကြုံလေးတွေကိုဝေမျှပေးသွားမှာပဲဖြစ်ပါတယ်ရှင်မင်္ဂလာပါရှင်အန်တီမင်္ဂလာပါဒေါက်တာဟုတ်ကဲ့အန်တီအနေနဲ့လေဒီဒူကောင်အစားထိုးခွဲစိတ်မှုမလုပ်ခင်မှာပေါ့နော်ဘယ်လိုလက္ခဏာတွေပြခဲ့လဲဘာကြောင့်မလို့ဒူကောင်အစားထိုးခွဲစိတ်ဖို့ပေါ့နော်စပြီးတော့ပြင်ဆင်ခဲ့ရလဲရှင်လွန်ခဲ့တဲ့10နှစ်လောက်ကပေါ့နော်ဒူကစနာလာတာပေါ့ဟုတ်ကဲ့စနာလာတဲ့အခါကျတော့ဒီလိုပဲအတက်ရွယ်ကြီးရောဒူးနာတတ်တဲ့ဆိုပြီးတော့ပဲထိန်းထိန်းသိမ်းသိမ်းလေးဒီလိုပဲနေလာတာပေါ့နော်ဟုတ်ကဲ့ရှင်နေလာရင်းနဲ့လွန်ခဲ့တဲ့လောက်က3နှစ်လောက်ကပေါ့ဘန်ကောက်ကိုအလဲသွားရင်းနဲ့ပေါ့အဲ့မှာဘန်ကောက်စေယုံကြီးမှာပဲဟုတ်ကဲ့အဲ့လို medical check up တွေလုပ်ရင်းနဲ့အဲ့ဒူးကိုလည်းနည်းနည်းပြလိုက်တော့အဲ့ဆရာဝန်ကလည်းပေါ့ collagen ထိုးပေးလိုက်မယ်ပေါ့သူပြောတယ်အဲ့ဒါနဲ့ collagen ထိုးပေးလိုက်ဟုတ်ကဲ့သူက collagen ထိုးလိုက်ရင်ပေါ့ဘယ်လောက်ခံမှာလဲကြာခံမှာလဲပေါ့နော်အဲ့လိုမေးတဲ့ခါကျတော့သူကတော့အဲ့လိုပေါ့2နှစ်လောက်ခံမယ်လို့တော့ပြောတာပေါ့နော်ဟုတ်ပြောပြီးမဲ့တကယ်တမ်းထိန်းထိန်းသိမ်းသိမ်းလေးနဲ့နေလိုက်တော့1နှစ်တော့ခံတယ်ဟုတ်ကဲ့ရှင်1နှစ်ခံပြီးတဲ့နောက်ပိုင်းကျတော့ပြန်လာတော့ပဲပြန်လာတော့collagen ထိုးရင်တော့1နှစ်တော့ခံနေနဲ့တူတယ်ဆိုပြီးတော့ဒီရန်ကုန်မှာပဲပေါ့နော်ဖန်လိုင်စေးုံကြီးမှာသွားပြီးတော့တခါဆရာဝန်ကြောင်းနဲ့ချိန်ပြီးတော့collagen သွားထိုးတယ်ထိုးတဲ့ခါကျတော့နာတာပေါ့နော်နာလာတဲ့ခါကျတော့အဲ့ဒါနဲ့ဒီဒူးကောင်းကတော့ပေါ့နော်တေးသေးချာချာကုမှပဲရတော့မယ်လို့အဲ့လိုတွေးမိတယ်တွေးမိတဲ့ခါကျတော့ဘလို့သွားကုရမှမသိဘူးပထမဦးဆုံးလေအဲ့ဒါနဲ့အမဝင်ခွဲတွေကလည်းအရင်တော့သူကထိုင်းကပေါ့နော်သူတို့ကဗာလဲဝိထာနီတို့ပါတော့ခွဲမှုတယ်ဟုတ်ကဲ့သူကလုံခွဲတဲ့10နှစ်လောက်ကခွဲမှုတယ်ပေါ့နော်ခွဲမှုတော့အဲ့ဆိုရင်ပေါ့ထိုင်းကိုသွားကုရင်သူတို့လည်းမေးတာပေါ့နော်ဘယ်ကိုသွားကုရမလဲဗာလဲနဲ့မေးနေသူတို့ကလည်းပြောပြပါတယ်သူတို့ရဲ့အတွေ့အကြုံတွေနဲ့သူတို့လည်းကောင်းနေကြပြီဒါပေမဲ့လည်းကိုကလည်းသူတို့ပြောရုံနဲ့လည်းမဖြစ်သေးဘူးဆို Facebook ကြည့်တာပေါ့နော် Facebook ကြည့်တော့ဒေါက်တာဆွန်တွေ့ရဟုတ်ကဲ့အဲ့တွေ့တဲ့ခါကျဟာကောင်းတယ်ပေါ့နော်ဘယ်လိုပဲဖြစ်ဖြစ်သွားဆွေးနွေးကြည့်မယ်ပေါ့ဟုတ်ကဲ့ဒေါက်တာဆွန်တို့စီကိုလာပြီးဆွေးနွေးလိုက်တာဟုတ်ကဲ့ပါဆွေးနွေးလိုက်တဲ့ခါကျတော့အမကတော့ဝိထာနီမှာကုတယ်တော့ပါသူပြောတာပေါ့နော်ကိုယ်လည်းဟာဝိထာနီကဆရာမကောင်းပါလားပေါ့အဲ့လိုတွေတော့ရှောက်တွေးတာပေါ့ဟုတ်ကဲ့ဒါပေမဲ့ဒေါက်တာတို့စီလာပြီးစုံစမ်းလိုက်တဲ့ခါကျတော့ဒေါက်တာတို့ကလည်းကောင်းတဲ့အကြံဉာဏ်ပေးတာပေါ့နော်မက်ပတ်စေယုံကြီးမှာလည်းကောင်းတယ်ပေါ့နော်တကယ်လည်းအဲ့ဒီဆရာဝန်တကယ်ကောင်းတာဟုတ်ကဲ့ပါဟုတ်လေဟိုရောက်တော့မှကုရင်နဲ့တည်တာအဲ့ရင်တော့အဲ့ဆရာကြီးနဲ့ကုဘူးလေဟုတ်ကဲ့လူနာတွေနဲ့တွေ့တယ်တွေ့တဲ့ခါကျတော့သူတို့ကဘာပြောလဲဒီဆရာကြီးရတယ်အရန်တော်တာတဲ့နာမည်အရန်ကြီးတာတဲ့ memory ကနေပြောင်းလာတာတဲ့သူတို့အဲ့လိုပြောဟုတ်တယ်ရှင်ဟုတ်ကဲ့အဲ့နဲ့အဲ့ဆရာဝန်နဲ့တွေ့ပြီးတော့ခွဲစိတ်လိုက်တာပေါ့ဒါပေမဲ့ तू ကအကုန်လုံးခွဲစိတ်ဖို့တင့်မတင့်ကို तू ကပထမဆုံးစစ်ဆေးပြီးရဆိုတော့ဘယ်လို MRI ရိုက်တာလားဟုတ်ကဲ့ပါ MRI ဒူးကိုပဲရိုက်တာတစ်ဖက်စလုံးကိုရိုက်တာရိုက်ပြီးတော့မှ तू ကဘာပြောလဲဆိုတော့အန်ဒီကပေါ့နော်ဒူးအစားထိုးခွဲစိတ်တင်နေပြီပေါ့အစားထိုးတင်နေပြီပေါ့ဘာကြောင့်လဲဆိုတော့အထက်ထဲမှာအရွတ်တွေလည်းလုံးဝမရှိတော့ဘူးပျက်စီးနေပြီပေါ့သူကတစ်ဖက်စလုံးပျက်စီးနေပြီပေါ့နော်သူကအဲ့လိုမျိုးပြောတဲ့ခါကျတော့သူကလည်းပြောပါတယ်သူတို့စီမှာဆိုရင်လူခွဲတာလည်းရှိရဲစက်ယုံဤပညာလည်းရှိရဲပေါ့နော်ဈေးလုံးတွေလည်းရှင်းပြတယ်ဟုတ်ကဲ့ဘာမှမပူနဲ့ပေါ့နော်ဟုတ်ကဲ့ပါကောင်းအကုန်လုံးအဆင်ပြေသွားအောင်ကူညီပေးပါမယ်ပေါ့အဆုံးကိုကူညီပေးပါမယ်ပေါ့ဟုတ်ကဲ့လို့ပြောတယ်ဟုတ်ကဲ့ပါပြောတယ်အဲ့ဒီမှာပဲခွဲစိတ်ဖြစ်သွားတာဟုတ်ကဲ့ပါအန်ဒီအဲ့ဆိုအဆင်ပြေခဲ့တာပေါ့နော်အန်ဒီအနေနဲ့အဲ့ဆိုမတ်ဘတ်စီယုံကြီးမှာဒီခွဲစိတ်ခဲ့တဲ့အတွေ့အကြုံလေးတွေပေါ့နော်အန်ဒီဘယ်နှစ်ရက်လောက်နေခဲ့ရတယ်ပေါ့နော်ဘယ်နှစ်ရက်လောက်မှာစေယုံဆင်းရတယ်တခြားအဆင်ပြေတာမပြေတာရှိရင်ပုံမှန်လေးပြောလို့ရပါတယ်ရှင်ဟုတ်စေယုံမှာကျတော့ခွဲစိတ်တဲ့ရက်နဲ့ခွဲစိတ်ပြီးနောက်ပေါ့သူတို့လူစောင့်ရှောက်တဲ့အချိန်က9ရက်ပါပဲဟုတ်ကဲ့9ရက်ကိုစေယုံကဆင်းလို့ရပြီလို့သူတို့ကပြောတယ်ဟုတ်ကဲ့ပြောတော့သူတို့က exercise ပေါ့ exercise ကညနေဆိုလာလုပ်ပြီးတာပေါ့နော်ဟုတ်ကဲ့ရှင်အမျိုးသားကလည်းအဲ့ဒီမှာပဲလေဥအဲ့မှာဘာလုပ်လဲဆိုတော့အစာရင်ဦးလန်းချောင်းမမြောင်းကြည့်လိုက်တယ်မြောင်းကြည့်ရဲဟုတ်ကဲ့နောက်ပြီးတော့ तू ကဘာလဲဆိုညကြရင်တအားဟောက်တာကိုအဲ့တက်ရှူလန်းချောင်းဆိုင်ရပေါ့နော်ညဘက်အိပ်ရတာရှိတယ်ဒီခါကျတော့ဟိုတယ်သွားလိုက်ဒီပြန်လာလိုက်နဲ့လှုပ်ရှုပ်နေလိမ့်မယ်ပေါ့နော်အဲ့တော့ဆေးရုံဆက်တက်လိုက်မယ်တက်လိုက်မယ်လို့ပြောတော့နောက်ထပ်9ရက်ခဲ့တယ်ဘာလို့ exercise လဲပုံမှန်လို့ဖြစ်သွားအောင်လူလဲပိုတက်တာသွားတာပေါ့နော်ပို့ပြီးတော့တက်တောင့်တက်တာဖြစ်တယ်ဆိုတော့အဲ့ဒါနဲ့หนีလိုက်တာပြီးတော့သူဟောက်တာကိုစစ်ပြီးသွားတဲ့ခါကျတော့မှပဲဟိုတယ်ကိုသွားတာဒီကြားထဲမှာလဲပေါ့နော်တကယ်ကိုဘာမှလူလီသေးမရှိဘူးဟိုလဲအစိမ့်တက်ပဲလေသွားလာတာအဲ့ဒီမှာအဲ့ဆေးရုံမှာဟိုစကပြန်တွေလည်းရှိရယ်စကပြန်တွေကလည်းတအားကိုဝန်ဆောင်မှုကောင်းတယ်ဟုတ်ကဲ့ပါအဲ့တော့ဒေါက်တာတို့ဘက်ကလည်းဆရာဝန်လေးတယောက်လာကြည့်တယ်ဟုတ်ကဲ့ပါလက်ဆောင်နဲ့ဟုတ်ကဲ့ပါလာလို့လုပ်ပေးမယ်လို့ထင်တော့မထင်ဘူးဟုတ်ကဲ့ပါဟုတ်လူနာတွေအကုန်လုံးအဲ့လိုမျိုးလေးပေါ့နော်နိုင်တဲ့ဘက်ကပေါ့နော်စိတ်ချမ်းသာစေခြင်းနဲ့ပြောစေခြင်းနဲ့ဆိုတော့လေဟုတ်ကဲ့ပါရှင့်ဒါပေမဲ့တော်တော်ပြည့်စုံတယ်အရန်ကိုကျေးဇူးတင်တာဟုတ်ကဲ့ပါကျေးဇူးတင်တာဟုတ်ကဲ့ပြည့်စုံတယ်ဟုတ်ကဲ့ပါအဲ့တော့သူတို့အဲ့လို
လာတယ်ပေါ့နော်ဟိုတယ်ကနေပြီးတော့သူဟိုဟာတပတ်နေတော့ပြန်ပြဖို့ပေါ့နော်ပြန်ပြဖို့ဆရာဝန်စီပြန်ပြဖို့ဆိုလဲစေယုံကားတွေပါလဲအကုန်စီစဉ်ပေးတယ်ဟုတ်ကဲ့ပါနောက်တော့အဲ့လေးစိတ်ကိုလည်းလိုက်ပို့ပေးတယ် ဟုတ်ကဲ့ ဒါဆိုလို့ပြဟုတ်ကဲ့ပါလေးစိတ်လိုက်ပို့ပေးဖို့လည်းစီစဉ်ပေးတယ်နောက်အဲ့မှာ WeChat နဲ့ပါနဲ့သွားမှာဆိုတော့အဲ့ဒါတွေရောဒီရန်ကုန်လေးစိတ်အထွက်တွေကောအကုန်စီစဉ်ပေးတယ်ဟုတ်ကဲ့ပါဒါဆိုလို့ပဲစီစဉ်ပေးလိုက်တာဟုတ်ကဲ့ပါစီစဉ်ပေးလိုက်တာဟုတ်ကဲ့ပါရှင်အဲ့တော့ဟိုထင်မှမထားလောက်အောင်ပေါ့နော်ပြောရရင်တော့ဟိုကိုကတော့မရောက်ဘူးမကုဘူးသေးဘူးလေဒီလိုလေးဆေးတွေပါသွားမကုပြီးတော့အဲ့ဒါအခက်အခဲတွေရှိလိုက်ပြီလို့ကိုကထင်တာပေါ့နော်ဒါပေမဲ့တကယ်ကိုလုံးဝအခက်အခဲမရှိဘဲနဲ့အဆင်ပြေပြေပဲဟုတ်ကဲ့ကုခဲ့ရတယ်ဟုတ်တော်တော်ကျွန်တော်အများအားကိုကျေးဇူးတင်ဟုတ်ကဲ့ပါဟုတ်အဆင်ပြေတဲ့စေကူသားမှုခီးစဉ်လေးဖြစ်ခဲ့တော့ဝမ်းသာပါတယ်ရှင်ဟုတ်ကဲ့ပါရှင်အဲ့ဆိုရင်ဒီအန်တီအနေနဲ့ပေါ့နော်တခြားဒီအသက်အရွယ်ကြီးလာတဲ့ခါမှာဒီဒူးကောင်းကတော်တော်များများလဲအဲ့လိုနာကြရတယ်ပေါ့နော်ပထမဆင်းကတော့ဆေးတောက်တယ်ဒုတိယဆင်းကတော့ဆေးထိုးတယ်ပေါ့ဒီဆင်းနေမှမရရင်တော့အစားထိုးတဲ့အဆင့်ပေါ့နော်ဆိုတော့ဒီလိုမျိုးလုပ်မဲ့ဟာမှာတချို့ကြတော့လဲကြောက်ကြတယ်ဟဲ့ဒူးကောင်းကြီးကိုဘာကြီးထဲမှာလဲမသိဘူးပေါ့နော်နောက် robotic ဆိုလဲဟဲ့စက်ရုပ်ကြီးကဘယ်လိုခွဲမှာလဲပေါ့နော်စသဖြင့်ပေါ့နော်ကြောက်တတ်ကြတယ်ဆိုတော့အန်တီအနေနဲ့ဟိုနဲ့ယောဂပုံစံတူတဲ့သူတွေကိုပေါ့အပေးစကားလေးပြောပြပါအောင်ရှင်ဟုတ်ဟိုခွဲစိတ်တယ်ဆိုတာကလည်းဆရာဝန်ကြီးကအသေးချာစစ်ဆေးပြီးမှလိုအပ်မှသာလျင်သူကခွဲစိတ်ပေးတာပါဟုတ်ကဲ့အစားထိုးပေးတာပေါ့နော်တကယ်လိုအပ်ရင်တော့ဒါလိုအပ်မယ့်အရာပဲကြန့်ရှိနေတဲ့တက်တန်းကိုဟိုတော်တော်လာပေါ့ကောင်းကောင်းမွန်မွန်နေခြင်းနဲ့ဆိုရင်ဒါခွဲစိတ်တဲ့နဲ့ခွဲစိတ်တဲ့နဲ့ပေါ့နော်ဟုတ်ကဲ့ပါခွဲစိတ်ဟိုအန်တီဆိုလို့ရှိရင်အရန်လဲသွားခြင်းလာခြင်းနဲ့ဟုတ်ကဲ့ဆိုတော့ခွဲစိတ်လိုက်တာအဆင်ပြေတာပေါ့ဟုတ်ကဲ့တကယ်လို့ခွဲစိတ်ဘူးဆိုရင်တော့ကိုယ့်ရဲ့အိမ်ထဲမှာပဲပေါ့နော်ဟို WeChat နဲ့တော့၎င်းပေါ့နော်တချို့ဆိုရင်မြင်တယ်မခွဲဘူးလေဟုတ်တယ်မခွဲအဲ့အိမ်နေမဲ့ဖင်ရွှေ့နဲ့ရှောက်သွားနေတာဟုတ်ကဲ့ကြာရဒုကောင်ကပုံပြတ်သွားတာတို့ပါတော့เนาะအဲ့ဒါမျိုးတွေတော့ဖြစ်လို့မရတော့ဘူးเนาะအဲ့တော့ဘာပြောကုသလိုက်တာကိုကြံရှိနေတဲ့တက်တန်းကိုပျော်ရွှင်နဲ့သွားလာလုတ်ကင်လို့ရတာပေါ့เนาะဟုတ်ကဲ့ရှင်အဲ့ဒါအဲ့တော့ကြောက်စရာလည်းမရှိပါဘူးခွဲပြီးရတာမှပဲနာကျင်နေတယ်တို့ပါတော့အဲ့လိုမျိုးကြီးမခံနိုင်ရလောက်အောင်တော့မဖြစ်ပါဘူးဟုတ်ကဲ့ဆိုတော့ကိုမခွဲခင်ရတော့မှပဲနာသေးတာညဆိုကြိုက်တာမအိတ်နိုင်ဟုတ်ကဲ့အဲ့ခွဲပြီးတဲ့နောက်ပိုင်းအဲ့လိုမျိုးပြဿနာတွေမရှိတော့ခွဲစိတ်ထားတဲ့ဟိုကတော့ဒဏ်ရာတော့နည်းနည်းတော့နာကြအောင်ဆောက်ရတော့နည်းနည်းပပတော့ရှိတာပေါ့နော်ဟုတ်ကဲ့ပါဒါပေမဲ့အခု3လကျော်ပြီးသွားတဲ့နောက်ပိုင်းမှာဆိုတော်တော်အဆင်ပြေသွားဟုတ်ကဲ့ပါဝမ်းသာပါတယ်နေဟုတ်ကဲ့ပါရှင်ဟုတ်အန်တီနေနဲ့ဒေါက်တာဇော် medical service ရဲ့ဝန်ဆောင်မှုနဲ့ပတ်သက်ပြီးတော့လေဟိုအကြံပေးချင်တာရှိရဆိုလို့ရှိရင်လည်းပြောပြပါအောင်ရှင်ဟုတ်အကြံပေးဖို့ဆိုတာလေစဉ်းစားကြည့်တာပေါ့နော်အကြံပေးစရာတော့မရှိတော့ဘူးတော်တော်ပြည့်စုံနေဟုတ်ကဲ့ပါတော်တော်ပြည့်စုံနေဟုတ်ကဲ့မထင်ထားဘူးပေါ့နော်အဲ့လောက်ထိဝန်ဆောင်လိမ့်မယ်လို့မထင်ထားဘူးဟုတ်ကဲ့ပါရှင်ဟုတ်ဖဲပြီးွားလို့ရှိရင်တော့ကျန်တာတွေကတော့ကိုယ့်ကိုယ်ပဲအားလုံးရင်ဆိုင်ရလိမ့်မယ်လို့ပဲထင်ထားတာပေါ့နော်ငွေရေးကြေးရအစားပေါ့ဟုတ်ကဲ့တကယ်လို့ငွေမလို့ငွေခက်ခဲဖြစ်တယ်ဆိုရင်လည်းဒေါက်တာဇွန်တို့စီကိုပမာငွေပေးလိုက်တာနဲ့ဟုတ်ကဲ့ပါအဲ့ဒါတွေဟုတ်ချက်ချင်းစေးရုံတန်းထွက်ပေးလိုက်တယ်လေနှုတ်မဆိုကိုမှငွေသွားလဲရမှာလားဟိုဟာလောက်ရမှာလားပေါ့နော်အဲ့လိုမျိုးပေါ့နော်အဲ့ဒီမတိုင်ခင်တော့အဲ့လိုတော့ခေါင်းတွေကနည်းနည်းရှုပ်တာပေါ့နော်နောက်ပိုင်းတော့လုံနေနေသိလာတာအခုကသွားမယ်ဆိုရင်ဘလို့မှအခက်ခဲမရှိဘူးအားလုံးအဆင်ပြေကျေးဇူးအများကြီးတင်ပါတယ်ရှင်ဟုတ်ကဲ့တော်တော်လေးပြီးနေစတယ်ဟုတ်ကဲ့ပါဟုတ်ကဲ့အခုလိုလေးတခြားလေးပေါ့နော်လူနာတွေအတွက်ကောဒေါက်တာဇွန်ကိုလည်း feedback လေးပေးတဲ့အတွက်ကောအများကြီးဝမ်းသာပါတယ်ရှင်ဟုတ်ကဲ့ပါအန်ဒီကလည်းကျေးဇူးလည်းတင်တယ်ဝမ်းလည်းတာတယ်ဟုတ်ကဲ့ပါရှင်